အားလုံးကိုယေရှုနာမ၌တစ်တပံပြန်လည်ပြီးတော့မှနှုတ်ခွန်းဆက်သပါရယ်ရှလုံဖခင်ရဲ့ညီသက်ချင်းကောင်းကြီးမင်္ဂလာဖခင်ရဲ့အတူပါရှိခြင်းကောင်းကြီးမင်္ဂလာအားလုံးမိမိရှိတဲ့နေရာအတိအသီးမှာခံစားရရှိဖို့ရန်အတွက်ဒီနေရာနေပြီးတော့မှအဆုတောင်းမေတ္တာပို့သပါရယ်ဒီနေ့ည HIC အသင်းတော်ရဲ့စနေဝတ်ပြုကိုယ်ခွင့်ခြင်းအစီအစဉ်မှာ online ကနေပြီးတော့မှပါဝင်ကြတဲ့သူရောက်စီတိုင်းကိုအထူးပဲယေရှုတင်နဲ့သင်မျော်လင့်တောင်းတတဲ့ဖခင်ကသင်ကိုနှုတ်ကပတ်တော်အားဖြင့်တဲ့ဝိညာဉ်လန်းဆန်းခြင်းဝါစွာကျွေးမွေးခြင်းကိုခံစားရမယ်လို့ယုံကြည်ပါတယ်ဒီအခါအလို့စွာ HIC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းတွေမှာယခုကဲ့သို့ကျွန်တော်တို့အဝေးကနေဖြစ်တော်လည်းပဲ online ကနေပါဝင်ခွင့်ရတဲ့အတွက်ဘုရားရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်အသင်းတော်ပေါ်မှာလည်းဘုရားသခင်သာ၍အကောင်းကြီးမင်္ဂလာရှိဖို့ရန်အတွက်ကျွန်တော်တို့ HBC အသင်းတော်ကနေမိသားစုအယောက်စီတိုင်းကလည်းအမြဲတမ်းတတိယဆုတောင်းပေးနေပါတယ်ဆိုတာကိုလည်းအရင်ဆုံးပြောလိုပါတယ်နေဖရားရဲ့ပြင်ဆင်ပေးမှုအားဖြင့်ကျွန်တော်တို့နှုတ်ကပတ်တော်အတူတူကခွန်အားယူရမယ့်အချိန်အတိုင်းကိုဖရားပြင်ဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီလကျွန်တော်တို့ကယ်တင်ခြင်းနဲ့လွတ်မြောက်ခြင်းခံစားမယ်လဖြစ်တယ်လို့ကျွန်တော်တို့ဝိညာဉ်တော်ရဲ့လမ်းပြမှုအတိုင်းကျွန်တော်တို့ဝန်ခံကြတဲ့လဖြစ်ပါတယ်သင်ရဲ့တတမှာဖခင်ရဲ့ကယ်တင်ခြင်းမဆာခြင်းနဲ့အတူလွတ်မြောက်ခြင်းအမျိုးမျိုးချီနှောင်ခြင်းကနေပြီးတော့မှလွတ်မြောက်ခြင်းရရှိဖို့ရန်အတွက်နှုတ်ကပတ်တော်များကိုကျွန်တော်တို့တစ်ပတ်ပြီးတစ်ပတ်ကျွန်တော်ဆင်ခြင်ခဲ့ကြရတယ်ခွန်အားယူခဲ့ကြရတယ်ဒီညမှာလည်းဒီလရဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဝိညာဉ်တော်ရဲ့လမ်းပြမှုတိုင်းကျွန်တော်နှုတ်ကပတ်တော်ကိုခံယူသွားကြမှာဖြစ်ပါတယ်ဒီညရဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကိုတော့ကျွန်တော်ကဆယ်ယူသောလက်တော်လို့ကျွန်တော်ကနာမည်ပေးထားပါတယ်နှုတ်ကပတ်တော်တခုကိုကျွန်တော်တို့အရင်ဆုံးကြည်ရအောင်ဆယ်ရှိခုမြောက်သောစာလံအငယ်16ကနေပြီးတော့မှကျွန်တော်တို့19အထိဒီရာလေးကိုကျွန်တော်တို့ကြည့်ပြီးတော့မှခွန်အားယူသွားကြမှာဖြစ်ပါတယ်ခဏလေးဆုတောင်းကြရအောင်ဖာဖျားသခင်ယေရှုတင်တယ်ယနေ့ညကိုတော့ပြင်ဆင်ပေးတဲ့အချိန်တိုင်းမှာနှုတ်ကပတ်တော်ကိုအတူတူကခံယူခွန်အားယူရမှာဖြစ်တဲ့အတွက်ယေရှုတော်ကိုချီးမွမ်းတယ်ကျွန်တော်အပါဝင်ဒီနေ့ညကြည်ရှုခွန်အားယူကြမယ့်သူအယောက်စီတိုင်းကိုကိုရဖရားဝိညာဉ်တော်ဓာတ်ရိုက်ရှင်းပြလျက်ဓာတ်ရိုက်စကားပြောလျက်ကျွန်တော်တို့အတွက်လိုအပ်သောအရာများကိုနှုတ်ကပတ်တော်အားဖြင့်ဖြည့်ပေးတော်မူပါကယ်တင်ခြင်းနဲ့လွတ်မြောက်ခြင်းနဲ့ခံစားရရှိဖို့အကြောင်းဖြစ်စေတော်မူပါယေရှုတော်ပေါင်းချီးမွမ်းလျက်ယေရှုနာမမြေပြုလျက်ဆုတောင်းလျက်ဆက်ကနေကြပါ၏အာမင်ဆိုကျွန်တော်တို့ရှိတဲ့နေရာကနေပြီးတော့မှကျွန်တော်တို့အတူတူကဖတ်ကြည့်ရအောင်ဆယ်ရှိခုမြောက်သောစာလံအငယ်16ကနေဖြစ်ပါတယ်ထာဝရဘုရားသည်အထက်ရက်ကလက်တော်ကိုဆန့်၍တခဲနဲ့သောရေတဲကငါ့ကိုဆယ်ယူတော်မူ၏ငါ့ကိုမုန်းသောသူတည်ယူသောငါပြန်၍မနိုင်နိုင်အောင်ခွန်အားချီးသောယံသူတို့လက်မှငါ့ကိုကယ်လွတ်တော်မူ၏ဘေးဥပ္ပယ်ရောက်သောကာလ၌သူတို့သည်စီးတားတော်လဲထာဝရဘုရားသည်ငါမိကိုရာဖြစ်၍ငါ့ကိုကျယ်ဝန်းရာအရက်တို့ပို့ဆောင်တော်မူ၏ငါကိုနှစ်သက်သောကြောင့်ကယ်လွတ်တော်မူ၏ရောက်စီတိုင်းပေါ်မှာနှုတ်ကပတ်တော်အဖင်ဘုရားသခင်ကောင်းကြီးပေးပါစေဒါလေးတကိုကျွန်တော်တို့အငယ်16ကနေပြီးတော့မှ19အထိကျွန်တော်တို့တပိုက်ချင်းလေးဝိညာဉ်တော်လမ်းပြမှုအတိုင်းကျွန်တော်တို့လေ့လာခံယူကြမှာဖြစ်ပါတယ်ဆိုတော့ဒီမှာဘာတွေ့ရလဲဆိုတော့ထာဝရဘုရားသည်အထက်ရက်ကလက်တော်ကိုဆန့်၍တခဲနဲ့သောရည်တွေကငါကိုဆယ်ယူတော်မူ၏တဲ့ဆိုကျွန်တော်ဘုရားရဲ့တဘောတဘာဝကိုကဲတင်သောဖရာသူရဲ့တဘောတဘာဝဝိသေသကိုကဥပမာတချို့သောသူတွေကသူ့ကိုတွေးလိုက်တာနဲ့အာဒီလူကကူညီတတ်တဲ့သူအဲတခါတည်းတတ်မှတ်ချက်ရှိတယ်အဲထို့သူပဲအာတချို့လူတွေကြတော့ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာအာဒီလူကတော့အာတိတ်မကူညီတတ်တဲ့သူအဲစသဖြင့်ပေါ့နော်အဲပြီးတဲ့အခါဒီလူကတော့တဘောကောင်းတဲ့သူအဲဒီလူကတော့ရဲ့ရောတဲ့သူစသဖြင့်ပေါ့လေကျွန်တော်တို့အဲ့ဒီလူတယောက်ကိုတွေ့တာနဲ့သူ့ရဲ့ဝိသေသသူ့ရဲ့nature တွေကိုကျွန်တော်တို့ကတွေ့ပြီးတော့မြင်ပါတယ်ဒါကြောင့်ဒီနေရာမှာလဲကျွန်တော်တို့ဒီလမှာကယ်တင်ခြင်းနဲ့လွတ်မြောက်ခြင်းခံယူရမယ်เนาะခံစားရမယ်လဖြစ်တယ်လို့ပြောတဲ့အခါမှာကျွန်တော်တို့ကဘာကြောင့်အဲ့ဒီအရာကိုရမှာလဲဆိုတော့ကျွန်တော်တို့ကိုးကွယ်တော်ဖခင်ကเนาะကယ်တင်ခြင်းပြေခါကျွန်တော်တို့ကိုလွတ်မြောက်ခြင်းရဖို့ရန်အတွက်စိတ်စေတနာရှိတော်ဖရာဖြစ်ပါတယ်။အချို့သောသူတွေကလူကိုတွေ့ရင်အမြဲတမ်းလက်ညှိုးထိုးတယ်အမြဲတမ်းပြစ်တင်တတ်တာရှိတယ်အမြဲတမ်း
အချိုးနှိမ်တက်တဲ့သူတွေရှိတယ်အချို့သောသူတွေကလူတို့တွေ့အမြဲတမ်းအမောပြေးစေတယ်အမြဲတမ်းသူတို့ရဲ့စကားလုံးတွေကလူတွေရဲ့နှလုံးသားတွေကိုကြမ်းမာစေတယ်စသဖြင့်ပေါ့ဆိုတော့ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ကလည်းလူသားတွေကိုကြည့်ရခါတိုင်းမှာကဲတင်မဆာဖို့ရန်အတွက်အမြဲတမ်းစိတ်စေနာကြီးတော်ဖခင်ဖြစ်တယ်အဲ့ဒါကကျွန်တော်တို့ကိုးကွယ်တော်ဖခင်ရဲ့ထူးခြားချက်ဖြစ်ပါတယ်အာမင်ဒါကြောင့်ကျွန်တော်တို့ကဖခင်ကိုเนาะကျွန်တော်တို့အော်ဟစ်ပြီးတော့မှအကူအညီတောင်းဖို့ရန်အတွက်ကျွန်တော်တို့ဝင်မလေးဘာလို့လဲအဲ့ဒီဖခင်ကမဆတ်တတ်တဲ့သဘောတဘာဝရှိတဲ့ဖခင်ကျွန်တော်တို့ကိုတနာကျင်နာတတ်တဲ့ဖခင်ကျွန်တော်တို့ကိုစိတ်ရှိတဲ့ဖခင်ကျွန်တော်တို့ကိုကယ်တင်ခြင်းသောဖခင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်တဲ့အတွက်ဖြစ်ပါတယ်ဒီနေရာမှာလဲထာဝရဘုရားသည်အထက်ရက်ကလက်တော်ကိုဆန့်၍တဲ့ဒီလောကမှာကျွန်တော်တို့အားကိုးရတဲ့လက်အမျိုးမျိုးရှိပါတယ်ကျွန်တော်တို့ကိုကယ်တင်နိုင်မယ်လို့ကျွန်တော်တို့မျှော်လင့်ရတဲ့လက်တွေအမျိုးမျိုးရှိပါတယ်တခါလေငွေကြီးလက်တွေဖြစ်နိုင်ပါတယ်တခါတလေလုတ်ပိုင်ခွင့်เนาะအာနာအဲ့ဒီလက်တွေဖြစ်နိုင်ပါတယ်ဒါပေမဲ့လောကရဲ့လက်တွေကအာမခံချက်မရှိပါဘူးဒီနေ့ကျွန်တော်တို့အားကိုးနေရတဲ့အဲ့ဒီလက်တွေကနောက်နေ့မှာသူတို့ကိုယ်တိုင်အဲ့ဒီလက်တွေအားယော့ပြီးတော့မှသူတို့တောင်မှလက်မမြောက်နိုင်တော့တဲ့အခြေအနေလည်းအများကြီးရှိနိုင်ပါတယ်ဒါပေမဲ့ဒီနောက်ဘက်မှာပါတဲ့လက်ကတော့ဘသူရဲ့လက်တော်လဲဆိုတော့ထာဝရဘုရားဒီအထက်ရက်ကလက်တော်ကိုဆန့်၍ဟာလေလုယာသင်နဲ့ကျွန်တော်ကိုကယ်တင်မဆတဲ့လက်တော်ကအိုးဘေးနားကနေဟိုးနောက်ကနေတခြားကနေလာတဲ့လက်မဟုတ်ဘဲနဲ့အထက်ရက်ကနေလာတဲ့လက်ဖြစ်တယ်ဒါကြောင့်အဲ့ဒီလက်တော်ကနော်ကျမ်းစာထဲမှာဘုရားရဲ့လက်တော်ကမတူဘူးတဲ့သူ့လက်တော်ကိုဆန့်လိုက်တဲ့အခါမှာသင်ဘယ်နေရာမှာရှိနေသလဲသင်ကြောင်လေးမှာရှိနေသလားတင်တယောက်တည်းအခန်းထဲမှာရှိနေသလားတင်မိပါနဲ့အဝေးမှာရှိနေသလားဘယ်နေရာမှာရှိရှိအဲ့ဒီလက်တော်ဆန့်လာပြီဆိုရင်တော့တင့်ကိုလှမ်းမိတယ်တင့်ကိုကယ်တင်နိုင်ဖို့ရန်အတွက်လုံလောက်တဲ့လက်တော်ဖြစ်ပါတယ်ဒါကြောင့်အဲ့ဒီဖရားရဲ့လက်တော်ကကျွန်တော်တို့အတွက်ဆန့်တန်းလာပြီးတော့မှကျွန်တော်တို့ကိုအဖြစ်တည်းကနေကယ်တင်တယ်ကျွန်တော်တို့ကိုမြေမုံတည်းကနေပြီးတော့မှချီးမြှောက်တယ်မဆရယ်ကျွန်တော်တို့မတတ်နိုင်ခြင်းကျွန်တော်တို့ရဲ့မဆုံးလင်ခြင်းတွေကနေပြီးတော့မှကယ်တင်မဆသောလက်တော်ဖြစ်ပါတယ်ပြီးတဲ့အခါမှာတခဲနဲ့သောရေတဲကငါ့ကိုဆယ်ယူတော်မူ၏တဲ့တော့ဒီမြန်မာကျမ်းစာပဲတခြား version တစ်ခုမှာကျွန်တော်ပြီးခဲ့တဲ့အပတ်တုန်းကကျွန်တော်ဆင်ခြင်းနဲ့เนาะဖတ်ပြီးတဲ့အခါမှာရေအမျိုးမျိုးထဲကနေငါ့ကိုဆယ်ယူတယ်လို့ဘာသာပြန်ထားပါတယ်ဆိုကျွန်တော်တို့ကိုတခဲနဲ့သောရေပြီးတဲ့အခါနဲ့နေရာရေเนาะဆိုတော့ကျွန်တော်တို့ခြုံငုံပြီးပြောရရင်တော့ရေကဲ့သို့သောเนาะခက်ခဲဒုက္ခကျွန်တော်တို့ကိုနှိမ့်မြုပ်စေနိုင်မယ့်အရာတွေကနေပြီးတော့မှကျွန်တော်တို့ကိုကယ်တင်မဆတဲ့လက်တော်ဖြစ်တယ်ဆိုတော့ကျွန်တော်တို့နားလည်ဖို့ဖြစ်တယ်ဒါကြောင့်ဒီနေ့တင့်အသက်တာထဲမှာဘလို့ရေတွေကတင့်ကိုလွှမ်းမိုးထားတယ်ဘလို့ရေတွေကတင့်ရှိမှခံနေတယ်သို့မဟုတ်တင့်ဘလို့ရေထဲမှာနှိမ့်မွန်းပြီးတော့မှနှိမ့်မြုပ်လူမတက်ဖြစ်နေပြီလေအဲ့ဒီရေအမျိုးမျိုးအဲ့ဒီရေနဲ့ရာအဲ့ဒီနဲ့နဲ့ရာရေတွေကနေပြီးတော့မှသင်တဲ့ကျွန်တော်ကိုကဲတင်မဆတော့ဖရားရဲ့လက်တော်ကကျွန်တော်တို့ဘက်မှာရှိနေတယ်ကျွန်တော်တို့ကိုကဲတင်မဆတဲ့လက်တော်ဖြစ်တယ်ဒါကြောင့်ဒီလဟာသင်ဆယ်ယူခြင်းခံရမယ်လားဖြစ်တယ်ဘယ်တဲ့ကနေလဲသင်ရဲ့ပြဿနာရေတွေကနေသင်ရဲ့เนาะအဖြစ်တရားကဲသို့နှစ်မွန်းနေတော့အဲ့ဒီရေနဲ့ရာတွေကနေเนาะရေအမျိုးမျိုးတွေကနေပြီးတော့မှနော်အဲ့ဒီအထဲကနေပြီးတော့မှအခက်အခဲပြဿနာတွေကနေပြီးတော့မှဆယ်ယူခြင်းခံရမဲ့နေ့ရက်လဖြစ်တယ်ဆိုတာကိုယုံကြည်ခြင်းနဲ့ဝန်ခံကြရအောင်အာမင်ဆိုတော့ဖခင်ကနော်ကျွန်တော်တို့ကိုကယ်တင်တဲ့အခါမှာအချိန်ချင်းကကြည့်ပြီးတော့မှ तू ကယ်တင်နိုင်တဲ့အခောက်ရှိတယ် तू မကယ်တင်နိုင်တဲ့အခောက်ရှိတယ်ဒါမျိုးမဟုတ်ဘူးနော်တင်းရဲ့အချိန်လေးကိုကြည့်ပြီးတော့မှအရန်ကိုကြီးမားတဲ့ပြဿနာတွေကနေတော့ငါမင်းကိုကယ်တင်မယ်ဒါပေမဲ့တေးတေးလေးပြဿနာတေးတေးလေးတွေကြာရင်တော့ငါမင်းကိုမကယ်တင်ဘူးနော်ကိုယ့်အကူစူးစမ်းလို့ပြောတယ်ဖရားမဟုတ်ဘူးသူ့ရဲ့ဝိသေသကိုကကျွန်တော်တို့ကိုဆယ်ယူခြင်းသောသဘောတဘာဝရှိတဲ့ဖရားကျွန်တော်တို့ကိုကယ်တင်မဆခြင်းနဲ့သဘောတဘာဝရှိတဲ့ဖရားဖြစ်ပါတယ်ဆိုတော့ကယ်တင်တဲ့အခါမှာတဲ့ကျွန်တော်တို့ဆက်ပြီးတော့မှကြည့်ရအောင်အငယ်ဆက်ခွန်မှာအဲ့မှာကျွန်တော်အချက်ကလေး၃ချက်ပေါ့နော်ဆိုတော့ငါ့ကိုမုံသောသူဒီယူသောငါပြန်၍မနိုင်နိုင်အောင်ခွန်အားကြီးသောယံသူတို့လက်မှငါကိုကယ်လွတ်တော်မူ၏တဲ့
ဆိုတော့ဒီနေရာမှာဒါလေးကိုပြန်ပြီးခွဲချမ်းစိတ်ပြပြီးကျွန်တော်ကြည့်မယ်ဆိုရင်ဒီမှာနံပါတ်1ငါ့ကိုမုံတော်သူဖခင်ကเนาะကျွန်တော်တို့ကိုကယ်တင်တဲ့အခါမှာဘယ်လိုအခြေအနေတွေကနေဘယ်သူတွေလက်ထဲကနေကျွန်တော်တို့ကိုကယ်တင်တယ်လဲနံပါတ်1ငါ့ကိုမုံတော်သူလူတယောက်ကကိုယ့်ကိုမုံပြီဆိုရင်မလွယ်ဘူးเนาะအဲ့ဒီမုံခြင်းအပြင်အကျိုးဆက်များစွာเนาะပျက်စီးခြင်းတွေเนาะဖြည့်စည်းခြင်းတွေမြောက်များစွာเนาะရှိနိုင်တယ်ဒါကြောင့်เนาะလူတစ်ယောက်တော့သူရှိနေတဲ့ပြဿနာမရှိဘူးအဲ့ဒီသူကကိုယ့်ကိုမုန်းတဲ့သူဖြစ်တယ်ဆိုရင်เนาะဒါကကိုယ့်အတွက်မကောင်းတော့ဘူးเนาะပြီးတဲ့အခါနောက်တစ်ခုကအဲ့ဒီကိုယ့်ကိုမုန်းနေတဲ့သူကတဲ့ဘယ်လိုလူလဲဆိုတော့ငါပြန်၍မနိုင်နိုင်အောင်ခွန်အားကြီးတော်သူเนาะကိုယ့်ခွန်အားနဲ့ပြိုင်မယ်ဆိုရင်ဘယ်လိုမှမနိုင်နိုင်တဲ့သူတယောက်ကကိုယ့်ကိုမုန်းနေတယ်ဆိုရင်သွားပြီလေစဉ်းစားကြည့်ဘလောက်တောင်အန္တရာယ်ရှိတယ်လဲဥမာသူခွန်အားအရင်ကြီးတယ်တော်တော်သူထိုင်နေတယ်ပြဿနာမရှိဘူးကိုနဲ့ကိုမမုန်းဘာမှပြဿနာမရှိဘူးဒါပေမဲ့ကိုကိုမုန်းတဲ့သူတယောက်ဖြစ်မယ်အဲ့ဒီသူကလည်းကိုပြိုင်လို့မနိုင်တဲ့ခွန်အားကြီးတဲ့သူဖြစ်မယ်ဒါဆိုရင်တော့နော်တော်တော်လေးကြောက်စရာကောင်းနေပြီနောက်တစ်ချက်ကဘာလဲဆိုတော့ယန်သူတို့လက်မှာအဲ့ဒီငါကိုမုန်းတော်သူငါပြန်၍မနိုင်တဲ့ခွန်အားကြီးတော်သူအဲ့ဒီသူကကိုရဲ့ယန်သူဖြစ်တယ်ဆိုရင်တော့ကျွန်တော်တို့တော့လွတ်အောင်ပြေးနိုင်ရင်တော်သေးတယ်လို့ပြောရမှာလို့ဖြစ်ဆိုတော့ဆာလန်ဆရာတနည်းအားဖြင့်ဒီဆာလန်เนาะ78ကကျွန်တော်အားလုံးသိတဲ့အတိုင်းပဲဒါဝိဟာရှောလူလက်ကနေပြီးတော့မှထွက်ပြေးလွတ်မြောက်တဲ့အချိန်မှာရေးတော်ဆာလန်ဖြစ်ပါတယ်ဆိုတော့သူ့ကိုလိုက်တဲ့သူကရိုးရိုးလူတယောက်မဟုတ်ရှင်ဘရင်တယောက်တကယ်ကိုအင်းအားရှိတဲ့လုတ်ပိုင်ခွင့်ရှိတဲ့အာနာရှိတဲ့သူတယောက်ဖြစ်တဲ့အခါမှာသူပြန်၍မနိုင်နိုင်သောသူတယောက်ကသူ့ကိုမုန်းတယ်သူ့ရဲ့ယံသူဖြစ်နေတယ်ဆိုတော့အဲ့ဒီအချက်၃ချက်နဲ့ပြည့်စုံတဲ့သူတယောက်ကျွန်တော်တို့စုံတွေ့ရရင်တော့မလွယ်ဘူးเนาะကျွန်တော်တို့ကိုမုန်းလဲမုန်းဦးမယ် तू ကအားလဲအရန်ကြီးဦးမယ်ပြီးအဲ့လိုကကျွန်တော်တို့ယံသူလဲဖြစ်မယ်ဆိုရင်တော့ကျွန်တော်တို့ပျက်စီးခြင်းเนาะဆုံးရှုံးခြင်းမြောက်များစွာတွေ့ရဖို့ရတယ်ရှိပါတယ်သို့တော်လည်းပဲဖခင်ရဲ့နှုတ်ကပတ်တော်ကစုံလင်းနေအဲ့ဒီယံသူတို့လက်မှာငါ့ကိုကယ်လွတ်တော်မူ၏ကျွန်တော်ခွန်အားရတာကကယ်လွတ်တော်မူ၏တဲ့ငါ့ကိုကယ်ဖို့ကြိုးစားတယ်လို့မပြောဘူးငါ့ကိုကယ်လိုက်မယ်လို့မပြောဘူးဆာလန်ဆရာကပြောထားတယ်ဆိုတော့ငါ့ကိုကယ်လွတ်တော်မူ၏ကယ်တယ်ဘယ်တိကယ်လဲဆိုတော့လွတ်သွားတဲ့တိလွတ်မြောက်တဲ့တိကယ်တယ်ဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားကကျွန်တော်တို့ကိုကယ်တင်တဲ့အခါမှာလွတ်မြောက်တဲ့တိကယ်တင်တော်ဘုရားဖြစ်တယ်ဒါကြောင့်ငါ့ကိုကယ်လွတ်တော်မူ၏တဲ့ဘလောက်ကောင်းတဲ့ဖရားရဲ့လက်တော်လေတင့်ကိုကယ်တဲ့ခါမှာအော်မမြင်အောင်ပြောရရင်တကူလုံးမဟုတ်ဘဲနဲ့ခါလောက်တိပဲเนาะကယ်ပြီးတော့ခြေတော့ကတစ်နေတာမျိုးလက်ကကြံနေတာမျိုးမဟုတ်ဘဲနဲ့တင့်ရဲ့ခန္ဓာစိတ်ဝိညာဉ်တင့်ရဲ့တကူလုံးကိုလွတ်မြောက်စေတယ်တင့်ရဲ့ဝိညာဉ်ကိုလွတ်မြောက်စေတယ်เนาะအာမင်ထာဝရငြိမ်းမသွားတော့ဘူးကောင်းရင်သွားရမယ်မင်းရဲ့ဝိညာဉ်ကကယ်တင်တယ်ရပြီမင်းလောကမှာနေတဲ့ချိန်မှာတော့မင်းကျမ်းမာရေးလိုတဲ့ခါမှာလည်းငါ့ကိုထပ်မပြောနဲ့တော့မင်းငါဝิญဉ်ကယ်ပြီးသွားပြီအဲမင်းစိတ်ညစ်တဲ့ခါမှလည်းငါကိုလာလာပြီးတော့မပြောနဲ့တော့လာလာပြီးစုမတောင်းနဲ့ငါမင်းကိုဝิญဉ်ကယ်တင်ပြီးပြီအဲ့လိုမျိုးပြောတယ်ဖခင်မဟုတ်ပဲနဲ့ကျွန်တော်တို့ကိုကယ်လွတ်တယ်ဖခင်เนาะကျွန်တော်တို့ရဲ့ခန္ဓာစိတ်ဝิญဉ်အားလုံးကိုလွတ်မြောက်ကယ်တင်တော်ဖခင်ဖြစ်ပါတယ်ဒါကြောင့်ယခုဘဝနောင်ဘဝအတွက်ကျွန်တော်တို့ကိုကယ်တင်တော်ဖခင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ရဲ့လက်တော်ကကျွန်တော်တို့ကိုเนาะဘယ်အချိန်ထိဘယ်အချိန်နေထိကျွန်တော်တို့ကိုကဲတင်တယ်လဲဆိုတော့လွတ်သွားတဲ့အထိဒါကြောင့်ဒီလမှာဒီနေ့ညမှာသင်ရဲ့တက်တာထဲမှာချုံနှောင်ခြင်းတွေခက်ခဲခြင်းတွေเนาะတကယ်ကိုသင်နစ်မွန်းလူမှုတက်ဖြစ်နေတဲ့ရေမျိုးမျိုးထဲမှာသင်ဟာရှိနေတယ်ဆိုရင်သင်ကိုအဲ့ဒီလက်တော်ကဆန့်တန်းပြီးတော့မှကဲတင်တဲ့အခါမှာလွတ်မြောက်တဲ့အထိကဲတင်မှာဖြစ်တယ်ယနေ့ညသင်ရဲ့လွတ်မြောက်ခြင်းအလုံးစုံလွတ်မြောက်ခြင်းခံစားမယ်ညဖြစ်တယ်ဆိုတာကိုယုံကြည်ဝန်ခံကြရအောင်เนาะဒါကြောင့်ဒါဝိဒ်ကိုကြည့်မယ်ဆိုရင်သူပြန်ရတဲ့ယံသူတွေကနဲတဲ့ယံသူတွေမဟုတ်ခုနပြောသလိုဘယင်ရှောလူအရာမတိုင်ခင်မှာသူ့ရဲ့ကြီးမားတဲ့ယံသူကဂေါလျက်ဩလက်မနဲ့လက်ညိုးမကကွာချားပြီးတော့မှတကယ်ကိုကလေးလေးနဲ့တကယ်အရေးချင်းပြည့်မီတဲ့စစ်သူကြီးနဲ့ရှင်မဲ့ပွဲမှာကြီးလိုက်တာနဲ့အာဒီကလေးတော့တေတော့မှာပဲလို့ပြောလို့ရသူခွန်အားနဲ့နိုင်လို့ပြိုင်လို့မနိုင်တဲ့ရန်သူကြီးဂေါလျက်ကိုသူဟာဖခင်ရဲ့ခွန်အားနဲ့အနံ့ယူခဲ့ပါတယ်
ဒီနေ့ကျွန်တော်တက်တာမှာလဲကျွန်တော်တို့ကြုံရတဲ့ပြဿနာကကျွန်တော်တို့ခွန်အားနဲ့မမျှတာဖြစ်နိုင်တယ်ကျွန်တော်တို့ခံနိုင်အားနဲ့မမျှတာဖြစ်နိုင်တယ်ကျွန်တော်တို့မှာရှိတဲ့ငွေကြေးနဲ့မမျှတာဖြစ်နိုင်တယ်ကျွန်တော်တို့မှာရှိတဲ့လုတ်ပိုင်ခွင့်နေနဲ့မမျှတာဖြစ်နိုင်တယ်ဒါပေမဲ့ဒါဝိဒ်ကဲ့သို့ငါဘက်မှာဖျားရှိတယ်ဒါကြောင့်အဲဒီယန်သူကြီးဂေါလျက်ကိုငါတတ်မယ်လို့သူဟာဖျားရဲ့နာမကိုအမိပြုတ်ပြီးတော့မှကျွေးကြော်ခဲ့တဲ့အချိန်တကယ်ပဲအောင်မြင်စွာနဲ့အဲ့ဒီယန်သူကိုအနိုင်ယူနိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဘဝမှာယန်သူအမျိုးမျိုးရေအမျိုးမျိုးကျွန်တော်တို့ကြုံတွေ့ရတယ်။ကျွန်တော်တို့ကိုးကွယ်တဲ့ဖရာရဲ့လက်တော်ကစန့်တန်းပြီးတော့အဲ့ဒီရေမျိုးမျိုးယန်သူအမျိုးမျိုးကြောက်စရာကောင်းတဲ့ယန်သူတွေကနေပြီးတော့မှကျွန်တော်တို့ကိုကယ်လွတ်တဲ့ဖရာဖြစ်တယ်။ဂေါလျက်ပြီးသွားတဲ့အခါမှာလဲရှောလူကတခါသူ့ကိုပြန်ပြီးတော့မှတကြိမ်ဆိုရင်စစ်သား3000နဲ့ဒါဝိတ်ကိုလိုက်ရှာတယ်။စဉ်းစားကြည့်လူတယောက်ကိုเนาะစစ်သား3000ကလိုက်ရှာပြီးတော့မှတတ်ဖို့ကြိုးစားတယ်လွတ်လန်းမရှိပါဘူးသို့တော်လည်းပဲထိုကဲ့သို့ငါခွန်အားနဲ့ပြိုင်လို့မနိုင်နိုင်တဲ့ယန်သူရဲ့လက်ထဲကနေငါကိုကယ်လွတ်တယ်လို့ဒါဝိတ်ကချီးမွမ်းတယ်လို့ဆက်ဆိုတယ်လို့ဒီနေ့သင်ရဲ့တက်တာထဲမှာလဲသင်မတွန်းလန်နိုင်တော့သင်ခွန်အားနဲ့မတွန်းလန်နိုင်တဲ့ထိုယန်သူတွေလက်ကနေကိုရဘုရားကကယ်တင်မဆခြင်းတင်နေတဲ့မိသားစုပေါ်မှာတက်ရောက်ပါစေလို့ဒီနေ့ကနေယုံကြည်ခြင်းနဲ့ဝန်ခံပါတယ်ဟာလေလုယာအဲကျွန်တော်တို့ယုံကြည်ခြင်းနဲ့လက်ခံရရှိဖို့ရတယ်ဖြစ်ပါတယ်ပြီးတခါအငယ်18မှာဘေးဥပတ်ရောက်သောကာလ၌သူတို့ဒီစီးတားတော်လဲထာဝရဘုရားသည်ငါမိခိုးရာဖြစ်၍ဆိုတော့ဘေးဥပတ်ရောက်သောကာလကျွန်တော်တို့ကဘာမှာတော်တော်ကမြန်မာနိုင်ငံမှာတော်တော်ကကျွန်တော်တို့တော့ဘေးဥပတ်တွေအမျိုးမျိုးကျွန်တော်တို့ကြုံနေရတော့တဘာဝဘေးအန္တရာယ်မှာဆ ảy အမျိုးမျိုးယောဂါတွေတော့လူတွေပြုတ်လုတဲ့ဘေးဥပတ်တွေမှာစပြီးအမျိုးမျိုးကျွန်တော်တို့ကြုံတွေ့နေရတဲ့ကာလဖြစ်ပါဒီလိုကာလမျိုးမှာကျွန်တော်တို့ရှိတဲ့ခွန်အားနဲ့ပဲကျွန်တော်ရက်တည်မယ်ဆိုဘလို့မှမဖြစ်နိုင်ကျွန်တော်တို့မှာရှိတဲ့ဉာဏ်ပညာနဲ့ပဲကျွန်တော်တို့ရက်တည်မယ်ဆိုဘလို့မှမဖြစ်နိုင်ဘူးเนาะကျွန်တော်တစ်နဲ့စီးပွားရေးဆိုလဲတစ်နဲ့တစ်ပေါင်းရင်နှစ်ထွက်တယ်လို့ကျွန်တော်တို့အရင်တော့ကတွက်လို့ရခဲ့တဲ့တင့်ရဲ့စီးပွားရေးအတွေးခေါ်အမြင်တွေရဒီချိန်မှာတစ်နဲ့တစ်ပေါင်းရင် minus ပြရင်ပြသွားမယ်အလူအနေနဲ့ဆိုရင်ဘလို့မှเนาะဖောက်ပြန်ပျက်စီးနေတဲ့ကေကာလာကြီးမှာကျွန်တော်တို့နေရတယ်သို့တော်လည်းပဲတဲ့အဲ့ဒီဘေးဥပတ်ရောက်သောကာလမှာသူတို့ဒီစီးတားတော့လေဒီနေ့သင်ရဲ့ယုံကြည်ခြင်းကိုနော်စီးတားနေတဲ့အရာတွေအများကြီးရှိလိမ့်မယ်ရှေ့ဆက်မသွားနိုင်လောက်အောင်စီးတားတဲ့အရာတွေများဆိုတာရှိလိမ့်မယ်သို့တော်လည်းပဲထာဝရဘုရားဒီငါမိခိုးရာဖြစ်၍သင်နဲ့ကျွန်တော်မိခိုးထားတာကဘသူကိုမိခိုးတယ်လဲဆိုတာအရင်ရေးကြည့်ပါတယ်ဒီနေ့ဘေးဥပတ်ရောက်တဲ့ကာလမှာကျွန်တော်တို့မိရမယ့်အရာကဖျားဖြစ်ပါတယ်ဖျားရဲ့လက်တော်ဖြစ်ပါတယ်ဘုရားရဲ့ယေရှုတော်ဖြစ်ပါတယ်ထိုယေရှုတော်ကကျွန်တော်တို့ကိုလွှမ်းခြုံပြီးတော့မှကွဲကားပေးလျက်ရှိတယ်အငယ်19เนาะဒီ19မှာငါ့ကိုကျယ်ဝန်းရာအရက်သူပို့ဆောင်တော်မူ၏ကျွန်တော်တို့ကိုကျင်းမြောင်းစွာနဲ့เนาะခက်ခဲစွာเนาะစိတ်ကျဉ်းကျဲစွာနဲ့ကျွန်တော်တို့နေဖို့ရန်အတွက်ဘုရားအလိုတော်မရှိပါဘူးဖះကအာရနဲ့အေးဝါကိုဖန်ဆင်းပြီးရဲ့အချိန်မှာအစင်သင့်သူတို့တို့အတွက်နေရမယ့်အေရင်ဥယင်ကိုကြိုတင်ပြီးတော့မှပြင်ဆင်ပေးတော်ဖះဖြစ်တယ်။ဒါကြောင့်သင့်ရဲ့နေရယုံကြည်ခြင်းနဲ့တရားနဲ့ဝန်ခံပြီးတော့မှ prophet ပြုလဲပြောခြင်းနဲ့သင့်ရဲ့မြင်ရတဲ့เนาะ physical အိမ်မှာဆာပြီးနေတဲ့နေရာချင်းမြောင်းချင်းကိုလည်းဖះကကျေဝန်းစင်နေတယ်ဆိုတာကိုယုံကြည်ခြင်းနဲ့ဝန်ခံပါတယ်အာမင်ဟာလေလုယာတချို့သောသူတွေအတွက်ဒီညကသင်ရဲ့သက်တာမှာဖះပြောဟင်းသောစကားဖြစ်တယ်မကြခင်မှာသင်ဟာကျေဝန်းတဲ့အရက်မှာဖះရဲ့ကောင်းကြီးမင်္ဂလာခံစားတော်သူဖြစ်မယ်ဟာလေလုယာအာမင်ထို့တူပဲသင်ရဲ့စိတ်မွန်းချက်ခြင်းအမျိုးမျိုးတော့ကျွန်တော်တို့အိမ်အကြီးကြီးထဲမှာနေပြီးတော့မှကျဉ်ကျက်တယ်လို့ခံစားတဲ့အခြေအနေလည်းအများကြီးရှိတယ်လေတော့တကယ်ပဲနိုင်ငံကြီးကြီးမှာရောက်နေပြီးတော့မှအော်စိတ်ကအရင်မွန်းကျက်ပြီးချင်းကျက်တဲ့ခံစားချက်မျိုးလဲရှိတတ်ပါတယ်ဒီနေ့ဖခင်ကကျွန်တော်တို့ကိုကယ်တင်တဲ့အခါမှာကျင်းမြောင်းရာရက်ကနေကျေဝန်းသောအရက်ကိုလဲပို့ဆောင်တော်ဖခင်ဖြစ်တယ်ဒါကြောင့်ဒီနေရာမှာဆာလန်ဆီယာကငါ့ကိုကျေဝန်းရာအရက်သို့ပို့ဆောင်တော်မူ၏တဲ့ဒီနေ့ဖခင်ကတင့်ကိုကယ်တင်လွတ်မြောက်စေတဲ့အခါမှာနော်ချုံနှောင်ချင်းအမျိုးမျိုးကနေပြီးတော့လွတ်မြောက်စေပြီးတော့မှကျေဝန်းသောဝိညာဉ်ရေးရာကျေဝန်းသောအရက်မှာနော်ရောက်တကယ်တို့ခံစားရမယ့်သူတွေရှိတယ်အာမင်ဟာလေလုယာသင်ရဲ့တက်တာတွေမှာထိုကဲ့သို့ကျယ်ဝန်းသောအရက်ကိုဖခင်ကပို့ဆောင်ခြင်းစတင်ခံစားရတော်သူဖြစ်ဖို့ရန်အတွက်ယနေ့ညမှာနှုတ်ကပတ်တော်အဖြစ်ယုံကြည်ခြင်းနဲ့ဝန်ခံပါတယ်
ဲ့ဒီအဆုံးလေးမှာငါ့ကိုနှစ်သက်တော့ကြောင့်ကယ်လွတ်တော်မူ၏တဲ့ဒီနေ့ကျွန်တော်တို့ကောင်းလွန်းလို့ကျွန်တော်တို့เนาะအာထူးဆန်းတာတွေလုပ်နိုင်လွန်းလို့ကျွန်တော်တို့အာအရင်ချစ်စရာကောင်းနေလွန်းလို့မဟုတ်ဘဲနဲ့ကျွန်တော်တို့ကိုနှစ်သက်တော့ကြောင့်ကယ်လွတ်တော်မူ၏တဲ့ဒီနေ့ကျွန်တော်ကိုထိုကဲ့သို့ကယ်လွတ်တာကဘာလို့လဲဆိုတော့နှစ်သက်တော့ကြောင့်တနည်းအားဖြင့်ကျွန်တော်တို့ကိုချစ်တော့ကြောင့်ဖြစ်ကျွန်တော်တို့ထိုက်တန်လို့နံပါတ်1မဟုတ်ဘူးကျွန်တော်တို့ကြိုးစားလို့မဟုတ်ဘူးဖခင်ကကျွန်တော်တို့ကိုချစ်တဲ့အတွဲနော်ဒါဝိတ်ကိုဟိုးတော်ထဲမှာဘယ်သူမှသတိမထားမိတဲ့သူ့အဖေကတော့သတိမရတဲ့အချိန်မှာဖခင်ကချစ်ပြီးတော့မှနော်သူ့ကိုရွေးချယ်ပြီးတော့မှဘိသိက်ပေးပြီးတော့မှရှင်ဘုရင်ဘိသိက်ကိုပေးလိုက်ဒီနေ့သင်ဟာတောမှာရှိနေပါစေဘယ်နေရာမှာရှိနေပါစေလူတွေသတိမရတဲ့နေရာမှာရှိနေပါစေသူတော်ထဲမှာတယောက်တည်းတိုးတွေကြောင်းရင်းနဲ့သူ့ရဲ့တိုးတွေကိုလာပြီးတော့မဆွဲတဲ့ဝင်းပလီတွေနဲ့ဂျုံတဲ့ခါမှာလဲဘသူမှမရှိတဲ့တော်ထဲမှာလဲဖခင်ကသူနဲ့တူပါရှိတယ်အဲ့ဒီရန်သူတွေကနေပြီးတော့မှသူ့ကိုကယ်နှုတ်ပေးတယ်မဆပေးတယ်သူ့ရဲ့လက်တော်ကတော်ထဲမှာလဲဖခင်ရဲ့လက်တော်ကသူ့ကိုကယ်တင်မဆတယ်အောင်မြင်တဲ့အချိန်မှာနန်းတော်ထဲရောက်တဲ့အချိန်မှာလဲဖခင်ရဲ့လက်တော်ကသူ့ကိုကျေးဇူးတော်ကအမြဲတမ်းသူ့ကိုမဆလျက်ရှိတယ်ဘာလို့လဲဖခင်ရဲ့လက်တော်စန့်တန်းလာပြီဆိုရင်တော့ဘလောက်ပဲဝေးတယ်လို့သင်ထင်ပါစေဘလောက်ပဲခက်ခဲတယ်လို့ထင်ပါစေထိုလက်တော်ကမလုံနိုင်သောအရာမရှိဘူးမရောက်နိုင်သောအရာမရှိဘူးဒါကြောင့်နေဖခင်ရဲ့လက်တော်ကိုကျွန်တော်တို့ယုံကြည်အားကိုမျှော်လင့်ကြဖို့ရတဲ့ဖြစ်ပါတယ်ဒီနေ့ညမှာကျွန်တော်အများကြီးမပြောတော့ဘဲနဲ့သင်နဲ့ကျွန်တော်ကိုကယ်တင်မဆပ်ဖို့ရန်အတွက်အမြဲတမ်းအစဉ်သင့်ရှိသောဖခင်ဖြစ်တယ်ထိုဖခင်ကကျွန်တော်တို့ကိုကယ်တင်တဲ့အခါမှာကယ်လွတ်တဲ့အထိနော်လွတ်သွားတဲ့အထိကျွန်တော်တို့ကိုကယ်တင်တဲ့ဘုရားဖြစ်တယ်ဘလို့တည်းကနေကယ်တင်တယ်လဲဆိုတော့နော်တခဲနဲ့သောရေနော်နဲ့တဲ့ရေရေအမျိုးမျိုးအဲ့ဒီထဲကနေပြီးတော့မှကျွန်တော်တို့ကိုဆယ်ယူသောဘုရားရဲ့လက်တော်ဖြစ်ပါတယ်ပြီးတဲ့ခါနော်ဘလို့ချင်းနေကနေကျွန်တော်တို့ကယ်တင်တယ်လဲငါကိုမုံသောသူငါပြန်၍မနိုင်နိုင်အောင်ခွန်အားကြီးသောသူယံသူအဲ့ဒီအခြေအနေတွေကနေပြီးတော့မှကျွန်တော်တို့ကိုလွတ်မြောက်စေသောဖခင်ဒါဝိဒ်ကိုလွတ်မြောက်စေသောဖခင်မောရှေကိုကယ်တင်သောဖခင်ယာကုပ်ကိုကယ်တင်သောဖခင်ဒီကျွန်တော်တို့ကျမ်းစာထဲမှာဖခင်ရဲ့ကယ်တင်မဆခြင်းကိုကြည့်တဲ့အခါမှာအံ့ဩစရာကောင်းတယ်ထို့တူပဲကျမ်းစာထဲမှာပဲထိုကယ်တင်မဆခြင်းကပြီးတာမဟုတ်ပဲနဲ့ဒီနေ့သင်သက်တာထဲမှာလည်းဘလို့ခက်ခဲဘလို့ရည်တွေထဲမှာနစ်မောနေတယ်လေဘလို့ရန်သူတွေနဲ့တင်ရင်ဆိုင်နေရတယ်လေထိုအခြေအနေတွေကနေပြီးတော့မှလွတ်မြောက်အောင်ကတဲ့မဆာတော့ဆယ်ယူတော့လက်တော်ကယနေ့ညအတင်းနဲ့ကျွန်တော်ကိုစောင့်ကြိုးနေပြီဖြစ်ပါတယ်။ဒါကြောင့်ဒီနေ့နှုတ်ကပတ်တော်အားဖြင့်ရောက်ရှိရန်ကောင်းကြီးပေးခြင်းနဲ့ယေရှုတောင်းပေးခြင်းပါတယ်။သင်ရလဲနှုတ်ကပတ်တော်ကိုနှလုံးသားနဲ့ယုံကြည်ခြင်းနဲ့ပြန်လည်ပြီးတော့တုံ့ပြန်ဖို့ရန်အတွက်အကောင်းဆုံးခြင်းဖြစ်ပါတယ်။ဒီနေ့သင်ရဲ့အခြေအနေဘလို့ပဲဆိုးရွားနေပါစေ။ချုံနှောင်ခြင်းဘလို့ရှိနေပါစေ။ထိုထဲကနေလွတ်မြောက်ကယ်တင်ဖို့ရန်အတွက်ဖခင်ရဲ့လက်တော်ကိုသင်စတင်ပြီးတော့မှစုပ်ကိုင်လိုက်ပါ။သူရဲ့လက်တော်ကတော့လူငယ်တဲ့နှစ်ပေါင်း2000ကျော်ကလေးကတင့်ကိုကယ်တင်ဖို့ရန်အတွက်သူရဲ့လက်ကိုလှမ်းခဲ့ပြီးသားဖြစ်ပါတယ်။ဒီနေ့ကျွန်တော်ကသူရဲ့လက်ကိုယုံကြည်စွာနဲ့လှမ်းပြီးတော့မှဆုပ်ကင်ဖို့ပဲဖြစ်ပါတယ်။ဒီနေ့ရှိတဲ့နေရာမှာအတူတကွလုံသားများပြင်ဆင်လျက်ဂျေဇုရောကိုချီးမွမ်းပြီးတော့မှဒီနှုတ်ကပတ်တော်ကိုယုံကြည်ခြင်းနဲ့ကျွန်တော်တို့ပြန်လည်ပြီးတော့မှတုံ့ပြန်ကြဖို့ရန်အတွက်အကောင်းဆုံးခြင်းဖြစ်ပါတယ်။ကျွန်တော်ကအားလုံးအတွက်ဆုတောင်းပေးခြင်းပါတယ်။အဖဖရားသခင်ဂျေဇုတင်နဲ့ဒီနေ့ညကျွန်တော်တို့ကြားရတဲ့နှုတ်ကပတ်တော်တွေဘုရားရဲ့ခြေဆိုချီးမွမ်းပါတယ်ကိုတော်ဒီကျွန်တော်တို့ကိုအပြစ်တင်ဖို့ကျွန်တော်တို့ကိုရှုံချဖို့ကျွန်တော်တို့ကိုအဆက်ခွဲဖို့ထိုကဲ့သို့ဘုရားမို့ပဲနဲ့ကျွန်တော်တို့ကိုတွေ့တဲ့အခါတိုင်းမြင်တဲ့အခါတိုင်းတနာတော်ဘုရားကျွန်တော်တို့ကိုမဆခြင်းနဲ့ဘုရားကျွန်တော်တို့ကိုကယ်တင်ခြင်းနဲ့ဘုရားထိုဘုရားကိုတည်ခွင့်ရတဲ့အတွက်ဘုရားရဲ့ခြေဆိုကိုချီးမွမ်းပါတယ်ဒါကြောင့်ကိုတော်စီကိုကျွန်တော်တို့လာရဲတယ်ဘာလို့လဲဆိုတော့ကိုတော်ကဝင်လေးပြန်မတော်သူပေါင်းငါထံသို့လာကြပါငါချမ်းသာပေးမယ်လို့ပြောရဲတော်ဘုရားဖြစ်တဲ့အတွက်ကျွန်တော်တို့ကလည်းကိုရော့စီကိုလာရဲပါတယ်ကိုရော့ကကျွန်တော်တို့ကိုတစ်ဖက်သက်တော့မေတ္တာနဲ့ချစ်ပြီးတော့မှကယ်တင်တယ်ခမီးတော်ကတပါးတီတော်သားတော်ကိုဆေးလွတ်ပြီးတော့မှကျွန်တော်တို့ရဲ့အပြစ်ထဲကနေပြီးတော့မှနှစ်မွန်းလျက်ရှိတဲ့ထိုးပြစ်တရားတွေကနေကယ်တင်ခဲ့တယ်ထိုးကယ်တင်ခြင်းကိုယနေ့ညမှာကြီးရှုခွားယူနေသူရောက်စီတိုင်းတက်တာမှာတက်ရောက်ဖို့ရန်အတွက်သူတို့မိသားစုတည်တည်ပေါ်မှာတက်ရောက်ဖို့အကြောင်းဖြစ်စေတော်မူပါချူတော်သူတွေတခဲနဲ့တော့ရေထဲမှာနှစ်မွန်းပြီးတော့မှမြုပ်လူနီးပါဖြစ်နေတော်သူများလဲကိုရောလက်တော်ကဆန့်တန်းပြီးတော့မှယနေ့ညမှာကယ်တင်နေဖြစ်တဲ့အကျိုးကိုချီးမွမ်းပါတယ်ကျွန်တော်တို့ခွန်အားနဲ့
ပြန်ရင်မနိုင်နိုင်မဲ့ကျွန်တော်တို့ကမုန်းနေတော့ရန်သူတွေလက်ကနေလက်ကိုရောကကဲတင်မဆပြီးတော့ဖျားဖြစ်တဲ့အတွက်ခြေဆွဲကိုချီးမွမ်းပါတယ်ကိုရောကောင်းကြီးပေးသနာတော်မူပါယနေ့ညာနှုတ်ကပတ်တော်အဖင်ရောက်စီတိုင်းရဲ့အသက်တာမှာကိုရောရဲ့ကဲတင်ခြင်းလွတ်မြောက်ခြင်းထိုလက်တော်ကနေရာယူပြီးတော့မှကျွန်တော်တို့ကိုကဲတင်မဆပြီးတော့မှလာမယ့်အနာဂတ်မှာလွတ်မြောက်ခြင်းဝမ်းမြောက်ခြင်းညီတဲ့ခြင်းနဲ့အားရပါရကိုရောဖျားတဲ့ဆက်လက်သက်ရှင်နေတော်သူများဖြစ်စေတော်မူပါယနေ့ညာကြားနာတော်နှုတ်ကပတ်တော်နဲ့အတူကိုရောအတူပါရှိခြင်းချိန်နာရီအစလည်းဆုံးအတွက်ဂျေဇုတော်ကိုချီးမွမ်းလျက်အသက်တာခန္ဓာစိတ်ဝိညာဉ်ပြန်လဲဆက်ကအနံဂျေဇုတော်ချီးမွမ်းတဲ့အခါမှာကယ်တင်ရှင်ယေရှုခရစ်နာမမှာပြုလျက်ဆုတောင်းလျက်ဂျေဇုတော်ချီးမွမ်းကြပါ၏အာမင်ဂျေဇုတင်နဲ့ကြည်ရှုခွန်အားယူသွားကြတဲ့သူအားလုံးစီတိုင်းပေါ်မှာဘုရားသခင်ကောင်းကြီးပေးပါစေ